ကျမတော်မူပါစတူတော်မောင်ရေဥပဒေနဲ့ပတ်သက်တဲ့စကားပုံလေးတစ်ခုရှိတယ် God laws made it easier to do right and harder to wrong တဲ့ကောင်းမွန်ထိရောက်တဲ့ဥပဒေတွေဟာမှန်ကန်တဲ့အရာကိုပြုလုပ်ဖို့လွယ်ကူစေပြီးအမှားကိုပြုလုပ်ဖို့အတွက်ခက်ခဲတယ်လို့ဆိုပါတယ်တရားစီရင်မှန်တိုင်းရိမ့်ရိုင်တင်းဆောင်းနေတဲ့ငရုနိုင်ငံအတွက်ကတော့အဲ့ဒီစကားပုံလေးဟာတိတ်ပြီးအကျုံးမဝင်မထိရောက်လာပါဘူးထူးထူးဖြင့်စီရင်ချက်ချရမှာတရားသူကြီးတွေရဲ့တမာတမတ်မကြတဲ့အဆုံးဖြတ်ချက်တွေကြောင့်ပြည်သူတွေဟာလက်ရှိမြန်မာနိုင်ငံရဲ့တရားဥပဒေကိုတစတဲ့တစအယုံကြည်ကင်းမဲ့လာကြပါတယ်။ပြီးခဲ့တဲ့2016ခုနှစ်ဖေဖော်ဝါရီ2ရက်နေ့ညပိုင်းကကြိုက်ထုတ်မြို့နယ်တိန်စီရဲ့ကျေးရွာအုပ်စုမှာလူ10ယောက်ကအင်ဂျီ650ကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီလူတွေကိုပုံမှန်436 429536တို့နဲ့တရားစွဲဆိုခဲ့တယ်။အဲ့ဒီအမှုမှာကျူးလွန်ခဲ့တဲ့သူတွေကိုကြိုက်ထုတ်မြို့နယ်တရားသူကြီးကပြီးခဲ့တဲ့မေလထဲမှာပဲတယောက်ကိုထောင်ဒဏ်တစ်နှစ်စီချမှတ်ခဲ့ပါတယ်။သူတို့ကိုပုံမှန်3ခုစုနဲ့တရားစွဲဆိုခဲ့ရမှာပုံမှန်436မီးရှို့မှုတစ်ခုတည်းကတင်တယောက်ကိုထောင်ဒဏ်10နှစ်စီအပြစ်ပေးလို့ရပါတယ်။ဒီအမှုဟာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုအကြီးအကျယ်ထိခိုက်ပျက်စီးစေခဲ့တဲ့အမှုပါ။အင်မတန်ကြီးလေးတဲ့အမှုကိုပြစ်မှုကျူးလွန်သူတွေကကျူးလွန်ခဲ့ကြပေမဲ့သူတို့ကိုစီရင်ချက်ချလိုက်တဲ့ပြစ်ဒဏ်ကအင်မတန်မှပေါ့လျော့နေပါတယ်။ပြစ်မှုနဲ့ပြစ်ဒဏ်မှမျှတာတဲ့အတွက်ဒီစီရင်ချက်ဟာအကြမ်းဖက်ဖျက်ဆီးမှုကိုအားပေးအားမြောက်ပြုလို့ဖြစ်နေပါတယ်။တရားသူကြီးရဲ့တစ်ဖက်ဆောင်းတင်းစီရင်ချက်ကိုမကျေနပ်ကြတဲ့ဒေသခံတွေကကြိုက်ထုတ်မျိုးနယ်မှာဆန္ဒဖော်ထုတ်ကြပါတယ်။ဒါအပြင်အခုရက်ပိုင်းတွင်လူမှုကွန်ရက်နဲ့မီဒီယာတွေမှာဟိုးလေးတကျော်ဖြစ်ခဲ့တဲ့တရားလွှတ်တော်ရှင်းနေဦးစော်ဝင်းရဲ့အမှုကိုပဲကြည့်ပါ။ဒီအမှုမှာလည်းမူလတိုင်းတရားရုံးကအမှုကိုအာမခံပေးထားခဲ့ပေမဲ့မျိုးနယ်တရားရုံးကတရားသူကြီးကသူ့သဘောနဲ့တူအာမခံကိုပြန်ပြီးပယ်ချခဲ့ပါတယ်။အမှန်ကတိုင်းတရားရုံးကအာမခံပေးပြီးသားကိုမြို့နယ်တရားရုံးကအာမခံကိုပြန်ပြီးရုပ်သိမ်းပိုင်ခွင့်မရှိပါဘူး။ဒါပေမဲ့မရေယာမြို့နယ်တရားသူကြီးကအာမခံကိုပယ်ချခဲ့ပါတယ်။ဒီလိုမတရားပြုမှုခံရတဲ့အတွက်ဦးစော်ဝင်းကမြို့နယ်တရားသူကြီးကိုဖဏတ်နဲ့ပြစ်ပေါက်ခဲ့တဲ့အထိဖြစ်ပျက်ခဲ့ရပါတယ်။ဒါအပြင်တယောစာရေးသားမှုဖော်ပြမှုနဲ့ပတ်သက်ပြီးပုံမှန်66ဂါကြီးနဲ့အမှုဖွင့်ခံထားတဲ့ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့တယောစာရေးသားသူမြစ်ရရှကိုကိုမောင်တို့ကိုတရားရုံးနဲ့ရဲစခန်းတွေရဲ့အရေးယူဆောင်ရွက်မှုတွေဟာလည်းတရားမျှတမှုမရှိခဲ့ပြန်ပါဘူး။တရားရုံးတွေမှာအထူးအရေးကြီးတဲ့အမှုတွေကလွဲပြီးစနေတနင်္ဂနွေနေ့တွေမှာလုံးဝရုံးမထိုင်ရဘူးလို့ပြတ်ထန်းထားပေမဲ့စနေနေ့ကြီးမှာရုံးထိုင်ပြီးအာမခံမပေးဘူးလို့တရားသူကြီးကဆုံးပြတ်ခဲ့ပါတယ်။တကယ်လို့အရေးကြီးအမှုတစ်ခုဖြစ်ပြီးရုံးဘက်ရဲ့မှာရုံးထိုင်ရပြန်ရင်လည်းအများပြည်သူရှေ့မောက်မှာထင်ရှားပေါ်လွင်စွာစစ်ဆေးရမယ်လို့ပြတ်ထန်းထားခဲ့ပေမဲ့သက်ဆိုင်ရာတိုင်ကြားခံရသူတွေရဲ့ဥပဒေအကြံပေးတွေဥပဒေအကျိုးဆောင်တွေမပါဘဲစစ်ဆေးခဲ့ပါတယ်။တိုင်ကြားခံရသူတွေအတွက်ဥပဒေအရကာကွယ်ပေးဖို့အခွင့်အရေးလည်းမပေးခဲ့ပြန်ပါဘူး။ဒါအပြင်ဗဟန်းမြို့နယ်ရဲစခန်းကဦးကျော်မင်းဆွေတို့ကိုစစ်ဆေးမေးမြန်းမှုခဏလာခဲ့ပါဖမ်းဆီးဖို့အစီအစဉ်မရှိပါဘူးလို့စင့်ခေါ်ပြီးကမှရဲစခန်းရောက်တဲ့အခါမှာပေးထားတဲ့ဂရီကိုချိုးဖျက်ပြီးဖမ်းဆီးထိန်းသိမ်းခဲ့ပြန်ပါတယ်။လက်ရှိမြန်မာနိုင်ငံရဲ့တရားစီရင်ကလိုတစ်မျိုးမလိုတစ်မျိုးပါ။တေးတဲ့အမှုကိုကြီးအောင်ကြီးတဲ့အမှုကိုသေးအောင်လှုပ်ဆောင်နေကြပြီးငွေကြေးနဲ့အာဏာရှိတဲ့သူတွေအတွက်သာအခွင့်ထူးခံအနေထားဖြစ်နေတာပါငါတူဟိုတလောကမန္တလေးမြို့ပေါ်မှာမြန်မာနိုင်ငံသားမှတ်ပုံတင်အတုပြုလုပ်ပြီးနေထိုင်တဲ့တရုတ်နိုင်ငံသားကိုတရဦးမြို့နယ်ကရဇဒတ်ကြီးအမှု608နဲ့လက်ခံစစ်ဆေးပြီးကမှတံငွေကျပ်တသိန်းနဲ့ကြေအေးပေးခဲ့တယ်မဟုတ်လားတကယ်ဆိုနိုင်ငံသားမှတ်ပုံတင်အတုနဲ့တရားမဝင်နေထိုင်တဲ့အမှုဟာတံငွေတသိန်းနဲ့ကြေအေးပြီးအမှုပိတ်သိမ်းပေးရမယ်အမှုငယ်လေးမဟုတ်ပါဘူးပြည်မှုကြီးတစ်ခုကိုကျူးလွန်ထားတာပါဒါကိုတရားဥမျိုးနဲ့တရားသူကြီးကဒဏ်ငွေတသိန်းနဲ့ပိတ်သိမ်းခဲ့ပါတယ်။နောက်တစ်ခါမန္တလေးမြို့ပေါ်မှာပဲညဉ့်ညမ်းစာအုပ်တွေဖြန့်ကြည့်ပြီးတရားမဝင်စေကူတာကွင့်လိုင်စင်မရှိဗီဇာမရှိတဲ့တရုတ်လူမျိုးတွေနဲ့အတူလက်ပူးလက်ကျက်မိခဲ့တဲ့တော်ဝင်နှင်းစီစေယုံဆိုရင်လည်းတယ်ခံတွေကပြစ်မှုကျူးလွန်ကြောင်းတက်တဲ့အထောက်အထားအခိုင်အလုံရှိနေပေမဲ့ချိုင်းရင်တာဆန်မြို့နယ်တရားသူကြီးကပြစ်မှုကျူးလွန်သူတွေကိုဂွင်းလုံးကျွအမှုကနေကင်းလုံးခွင့်ပေးခဲ့ပါတယ်။ဒါအပြင်တရပါမဂဇင်းမှာအက်ဒီတာလုပ်နေတဲ့အမျိုးသမီးလေးကိုရဲရဲဆက်ဆက်ထိုးကြိတ်တပ်ပြတ်ခဲ့တဲ့တရုတ်ဆောင်မင်းအုပ်စိုးကိုလည်းမူလကတသက်တကျွန်းပြစ်ဒဏ်ချမှတ်ခဲ့ပေမဲ့နောက်ပိုင်းမှာလျှော့ပေါပြီးထောင်ဒဏ်10နှစ်ပြောင်းလဲတတ်မှတ်ပေးခဲ့ပြန်ပါတယ်။နောက်ပြီး66ဂါကြီးနဲ့တရားစွဲဆိုခံထားတဲ့သူတွေအချို့ကိုအာမခံပေးပြီးအချို့ကိုအာမခံမပေးတဲ့မညီမျှမှုတွေလည်းရှိခဲ့ပါတယ်။ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့စောင်းမရှင်တို့ကတော့အာမခံမပေးခဲ့ပေမဲ့66ဂါကြီးနဲ့ပဲတရားစွဲဆိုခံထားတဲ့ဒေါ်မြတ်သက်မွန်ကိုတော့အာမခံပေးခဲ့ပါတယ်။ဒီလိုပဲပဲခူးကဝိဂျာနယ်ကအဲဒီရာချုပ်ဒေါက်တာအောင်ထိတ်ကိုလည်း66ဂါကြီးနဲ့တရားစွဲခဲ့ပေမဲ့အာမခံပေးခဲ့ပါတယ်။11 media က CEO ကိုဒေါက်တာတန်းထွတ်အောင်ကိုလည်း66ဂါကြီးနဲ့စွဲဆိုခဲ့ပေမဲ့အာမခံရခဲ့ပါတယ်။ဒါပေမဲ့တမရာကြီးကိုကြပြရေးခဲ့တဲ့ကြပြဆရာ
မောင်ဆောင်ခကိုတော့အာမခံမပေးခဲ့ပြန်ပါဘူးအာမခံကိစ္စဟာတရားသူကြီးတဦးချင်းစီရဲ့စင်ညုံုံတရားနဲ့တာတက်ဆိုင်နေဆိုပေမဲ့စစ်တပ်ကနေ66အကကြီးနဲ့ဆွဲခံရတဲ့သူတော်တော်များများဟာအာမခံမရခဲ့ကြပါဘူးဥပမာကိုလဖုံးတို့ကိုဇော်မျိုးတို့ချစ်သမီးတို့ကိုမျိုးရန်အောင်တိန်းတို့တွေဟာအာမခံမရခဲ့ကြပါဘူးဘာပဲပြောပြောပြစ်မှုနဲ့ပြစ်ဒဏ်မျှတပြီးအားလုံးဟာတရားဥပဒေရဲ့အောက်မှာတသားတည်းရှိစေဖြစ်စေချင်တာပါတရားဥပဒေမနိုင်မရင်ရင်စေဖို့တရားစီရင်ရေးကိုလေးလာစောင့်ကြပ်ပေးနိုင်မဲ့အဖွဲ့အစည်းတွေဖွဲ့ပြီးအဲ့ဒီအဖွဲ့အစည်းကလည်းလုံပိုင်ခွင့်အာဏာအပြည့်အဝရအောင်စွန့်ဆောင်နိုင်ပါစေလို့အကြံပြုတင်ပြရင်းဏီကုန်းချုပ်လိုက်ပြစေငါတူမင်းလဲအာရင်ငါစီစာပြန်မှာမင်းရဲ့ချစ်လာစွာသောအဘစန်နီဦး